ဒီကိစ္စနဲ့တောင်ပြိုလက်ဝဲစခန်းမှာထိန်းသိမ်းထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကရာနဲ့ချီကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုပြန်လဲပြောင်းလွှဲပေးအန်ခဲ့တယ်လို့ဒီမြန်မာအစိုးရဘက်ကပြောပါတယ်။မကြာခင်ရပ်ပိုင်းတွေအတွင်းမှာလည်းနောက်ထပ်လွှဲပြောင်းပေးသွားဖို့နိုင်ငံရဲ့အကြသဘောတူညီထားခဲ့တယ်လို့မြန်မာဒုတိယနိုင်ငံသားရေးဝန်ကြီးကပြောဆိုပါတယ်။ဒီအကြောင်းကိုက
မြန်မာနိုင်ငံရေပိုင်နဲ့အတင်းမှာဖန်ဆီးထင်းသိမ်းလိုက်နေတာပါအခုခါမှအဲ့ဒီထဲကတချို့ကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုပြန်လည်လွှဲပြောင်းပေးလိုက်ပြီလို့မြန်မာဒုတိယနိုင်ငံသားရေးဝန်ကြီးဦးတန်ကျော်က VOA ကိုအခုလိုပြောပါတယ်တောင်မြေလက်ဝဲမှာရှိနေတဲ့ကျွန်တော်တို့လေကြီးဟိုဟာတွေပေါ့လေဟိုလေကြီးကျွန်တော်တို့ဒီဘင်္ဂလီကျွန်တော်တို့ဟိုထိတ်ထိတ်ထတာရှိတယ်မလားအဲ့ဒီဥစ္စာကတော့ကျွန်တော်တို့ကဒါဟိုမနေ့တနေ့ရပဲ20နှစ်နေ့ရပဲကျွန်တော်တို့လာတရားနဲ့55ရောက်ကျွန်တော်တို့ဘင်္ဂလားဒေ့ရှ်ကိုပြန်ပို့ပြီးသွားပြီလေ။နော်။ဘင်္ဂလားဒေ့ရှ်နိုင်ငံကလေစီးဒုက္ခသည်တွေရင်းနဲ့ပတ်သက်ပြီးနှစ်နိုင်ငံကြားဖူးပေါင်းဆောင်ရွက်မှုတွေရှိနေပြီးမကြာခင်မှာဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုထပ်မံလွှဲပြောင်းပေးသွားဖို့ရှိတယ်လို့ဦးတန်ကျော်ကပြောပါတယ်။ဒီနေ့လည်းဘင်္ဂလားဒေ့ရှ်ကနေပြီးတော့ကျွန်တော်တို့ကိုနောက်ထပ်159ရောက်သူတို့နိုင်ငံသားဖြစ်ကြောင်းနော်။ဟလာသူတို့ကအတည်ပြုတဲ့အတွက်ကျွန်တော်တို့ကလာမယ့်ဒီ30ရင်းနှီးလောက်မှာနောက်ထပ်159ရောက်ကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုပြန်ပို့ဖို့ကျွန်တော်တို့အစီအစဉ်ဟိုစလုပ်နေပါပြီ။စီးရင်လွန်လာတဲ့အချိန်တွေနဲ့ဖိနှိပ်ခံမှုတွေကြောင့်မြန်မာနိုင်ငံရခိုင်ပြည်နယ်တင်းကမွတ်စလင်လူနည်းစုတွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေဟာနေရရင်းကိုဆန့်ခွာပြီးအရှိတောင်အရှနိုင်ငံတွေဖြစ်တဲ့မလေးရှား၊ထိုင်းနဲ့အင်ဒိုနီးရှားနိုင်ငံတွေကိုလေဆီဒုက္ခသည်အဖြစ်သွားရောက်နိုင်ဖို့ကြိုးစားရင်းလွန်ခဲ့တဲ့မေလနဲ့ဇူလိုင်လအတွင်းမှာအဲ့ဒီလေဆီဒုက္ခသည်တွေကိုမြန်မာနိုင်ငံရခိုင်ကန်ယူရန် ARR ဟန်ကြီးကျွန်းနဲ့မြန်မာနိုင်ငံတောင်ဘက်စွန်းကရေပိုင်နဲ့အတွင်းမှာဖမ်းဆီးထိန်းသိမ်းမိကြတာဖြစ်ပါတယ်ခင်ဗျာ။